ငွေဥက္ကလမြူထာတော်ခညောင်ရန်ခေစာစုဝင်ကြီးပြိဒါရာဇာမြန်မာနှင့်1453ခန်းထောင်တရာ30ချောင်းခရစ်နှစ်1946ခန်းထောင်ခရယာ90လီသည်စနေမင်းတနင်္ဂနွေမင်းတို့ထံတွင်စတင်၍မင်းမှုထမ်းခဲ့သည်မဟာဓမ္မရာဇာဓိပတိဘွဲ့ခန်ဟန်တာဝတီရောက်မင်းလက်ထက်တွင်အထူးချီးမြှောက်ခံရသည်ဟန်တာဝတီရောက်မင်းသည်ကိုယ်တိုင်ကပင် စာပေကျန်းကန်လေးလာလိုက်စာသောစာစုတအုပ်ဖြစ်သည့်အလျောက်စာစုဝင်ကြီးကိုချီညိုယုံမတ်တော်အဖြစ်ပဒေဒရာစာဟုသောဘွဲဖြစ်ချီးမြှင့်ကစာစုကြီးဟုလေးမျက်စွာခေါ်ခဲ့သည်နက်ရှင်နယ်ဘွဲမြို့တွင်နက်ရှင်ဘွဲမြို့တွင်ဘရင်ဘွဲစသောဘွဲထူကုန်ထူအမျိုးမျိုးတို့ဖြစ်လေချီးမြှင့်မြောက်စာခဲ့သည်စာစုဝင်ကြီးသည်စာနုကိုလည်းမချင်းနှင့်သူစာကိုလည်းမပြင်းနှင့်ဟုကြော်ကြားသော တူစာပြုတ်နှစ်တကွာအခြားပြုတ်73ဆောင်ကိုလကောင်းအချင်းရတူလင်ကနေတချင်းများစွာတို့ကိုလကောင်းရေးခဲ့သည်တန်တရာတေရှင်ဟုလူတိများသောပဇင်တောင်တန်ကျူးနှင့်နှစ်တန်အဲရိုကိုလည်းရေးသားခဲ့သည်အင်းဝပြည့်၍ဟန်တာဝတီတို့ပဇင်ပါတော်မူသောအခါစာစုကြီးလည်းအသူပါခဲ့၍တန်လင်၌ကွယ်လွန်သည်စာစုကြီးသည်လေတမထန်းတက်တမလေတမတောင်ပေါ်တက် စင်ဖန်းသမအဖွဲ့တရာချင်းများကိုဖွဲ့ဆိုခဲ့သည်တရာချင်းဆိုသည်မှာမြမဂီတာတွင်ထန်တရာတေတရစသောအတန်များရှိရာတာယာနာပြောဖွဲ့တရာတန်ဖြစ်တီးဆိုရသောတေးကပြသမျိုးဖြစ်သည်ပရိဒရာဇာဤတရာချင်းများတွင်အစုဝင်မင်းမှုထံမဟုတ်သည့်စင်ရဲသာပြည်သူတို့၏ဘဝကိုရေးဖွဲ့ထားသည် ဤတို့ရေးဖွဲ့ရာတွင်စင်ရဲသာပြည်သူတို့ကိုကဲ့ရဲ့ခြင်းရှုတ်ချခြင်းအလင်းမပါတနာချစ်ခင်ခြင်းချီကျူးဂုဏ်တင်ခြင်းတို့သာပါသည်ထို့ကြောင့်ယခုခေတ်မြမစာပေပညာရှင်တို့ကဝင်ကြီးပရိဒရာဇာဤတာချင်းများသည်မြမစာပေသည့်တခန်းလိခဲ့သည်ဟုဆိုစမှတ်ပြုကြခြင်းဖြစ်ပါသည်ຫນွေဥက္ကာလမြူထတော်ခါຫນွေဥက္ကာလမြူထတော်ခါ ရှင်းထောင်ရင်ဆွဲဆောင်းမြေအိုလွယ်ကဓာနီထက်စွာခါမချက်လျက်ထန်းပွင့်ထန်းခိုင်ရှွမ်းမြန်မြိုင်ကလိုင်းနာလွယ်လို့တက်တီနစ်လေးထန်းပင်ထန်းလျက်ထန်းရွက်ကဲဝေဝေစင်အောင်ခုတ်ထစ်နုမြင့်ကဲထန်းဦးရေမရငယ်ဆွေထန်းရီသိမ့်စဲတားမြေဟစ်ကြခွေးဝက်ကဲခေါ်ထက်လျှော်တာရုံပိုက်စီငယ်နစ်လေးခေါ်တန်ရိုက်ဟီလူလဲကြောညာခွေးဟစ်လူဟစ် ခပ်ပစ်ကဲချောက်တော်ခါပုတက်ကဲယုံခါတောမရှိကြငုံကြက်ကဲဖုတ်မွေဝင်ပလွေမနေထွက်လာကြသည်တဲ့လေဝန်တာအာရမရကတသွဲဟင်းရွက်ဆိုကောင်းတောင်းပြောင်းရောရွေလွယ်လင်ကတသွဲရုံငယ်ကစတောတတဝါတွေ့တိုင်းကိုသာအိမ်မာသာယူ၍ခြတီနစ်လေသူနေရောက်ကခနာအောင်လင်တဆုတ်ထက်နှင့်ထန်းလျက်ဖုံမကင် ဟင်းအိုးစုလင်အကင်ခပ်ပြီးအိုကင်းနစ်လော်ရေနစ်ကြောမုံညောင်ရုပ်တီးကဲနစ်လေနီတောင်လန်ကြီးခုပီတော်ခါသမီးနစ်သားညာလိုမဝင်သားဒူးတဖက်ဟာတွန်းကဖဲလျက်တူးထက်ငါလေးစားရော့မြီစေစားပေတာလာအုံခွက်ကဲနစ်လေငုံလျက်ကိုစီတာစုတ်ကလွေးတော်ဒီပီးလင်ရေမရှာခွေးသာကြွေးတော်ဒီ ရာချင်းဝင်ကြီးပြေဒရာယာစာခက်စစ်အဖွင့်မြူမြေလွာအထက်ဝင်းကျင်၌ရစ်ဆိုင်နေတက်တော်အခုအငွေနှင့်ရင်းထောင်ထန်းပင်ဤအောက်ခြေအရင်မှထောင်တက်ရသောလေကားငယ်၃ရင်ဆွဲထန်းပင်အထက်မှအောက်တို့တွဲလျားချ၍ထန်းပင်နှင့်ကက်ချီထားသောထန်းတက်လေကားငယ်၄ဒါနီထန်းလီတာ၅ကလိုင်းထန်းပင်ရာတွင်ထန်းလျက်ကို ထန်းပင်လုံးမကွာအောင်ထိုးကလန့်ပြီးထန်းသမထိုင်ရသောဒုတ်ချောင်၆ထက်သောထန်းလက်မခွာယူထားသောအခောက်ကျော်ခုနှစ်ရုံပိုက်စီရုံထောင်ရန်ပိုက်တန်စီရိုက်ဟီဟင်းရွေးပြန့်နှံ့သည်ကိုတောင်းပြောင်းအရောရောအနော်နော်တဆယ်တဆုမိခင်ရန်တားငါထိုးရှူရသောအဖျားချွန်အချောင်းအတန်းဆက်သစ်နီတောင်လန် ဝါနီကိုရက်လုထားသောခြေထောက်တက်ပန်းကြီးစနစ်လွေအားရပါရစားတောက်သည်တင်ခန်းစာအကျဉ်းထန်းတက်သမားသည်ຫນွေဥကာလမြှခိုးများထချိန်တွင်
ရှင်ထောင်ရင်ဆွဲမြူအိုဒါကလိုင်တို့ကိုလွယ်ကထန်းပင်ပေါ်သို့တက်ပါသည်ထန်းတက်သောအခါထန်းရည်သိမ်းစီရန်ဇနီးကလာရပါသည်တာမြေခွေးဝက်တို့ကိုအပါခေါ်သွားသည်ထန်းတက်ပြီးအပြန်တွင်ပုတက်ယုံခါငုံကြက်ဖွတ်မွေဝင်ပလွေတို့ကိုဖမ်းကြသည်အိမ်တို့ယူဆောင်သွားပြီးဟင်းရွက်တောင်ပြောင်းနှင့်ရောချက်သည်ပြီးနောက်မိသားစုလက်ရည်တပြင်းတဲ့အာရပါရခေါင်းမဖော်အောင်စားကြသည်ပြီးလင်ခွေးကိုဒေါလန်ကြီးချကျွေးလိုက်သည်